ဒေသတဲ့ပြည်တော်စုလွတ်တော်ကိုယ်စားများနဲ့ဧည့်သည်တော်များခင်ဗျာယခုချိန်ကစပြီးပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဒုတိယကျင်းပြည်တော်စုလွတ်တော်စတုထပုံမှန်စည်းဝေးရဲ့တတ္တမနေ့အစီအစဉ်စတင်ပါတော့မယ်ပြည်တော်စုလွတ်တော်နာယကကြွားရောက်လာပါပြီခင်ဗျာ အားလုံးမင်္ဂလာပါ။အားလုံးထိုင်နေကြပါခင်ဗျာ ပြည်တော်စုလွတ်တော်ကိုယ်စားလှယ်များခင်ဗျာဒီနေ့ကျင်းပတဲ့ဒုတိယကျင်းပြည်တော်စုလွတ်တော်စတုထပုံမှန်စည်းဝေးတတ္တမနေ့မှာပြည်တော်စုလွတ်တော်ကိုယ်စားလှယ်များစီစဉ်ရေးကော်မတီရဲ့တင်ပြချက်အရအစည်းအဝေးတယောက်ခွင့်ရှိတဲ့ပြည်တော်စုလွတ်တော်ကိုယ်စားလှယ်ဥယျာဉ်စုစုပေါင်း648ဦးရှိပြီးဒီနေ့အစည်းအဝေးကို968ဦးတက်ရောက်ပါတယ်တယောက်ခွင့်ရှိတဲ့ကိုယ်စားလှယ်ဥယျာဉ်စုစုပေါင်းရဲ့89.9%ရှိပြီးသုံးပုံတစ်ပုံထက်ကျုံလွန်တဲ့အတွက်ပြည်တော်စုလွတ်တော်ဆိုင်ရာဥပဒေပုံမှန်20နဲ့ဤဥပဒေ12ဤဥပဒေခွဲခါခွေးတို့ရာအစည်းအဝေးအထမြောက်ကြောင်းနဲ့စတင်ကျင်းပကြောင်းကြေညာပါတယ်လွတ်တော်ကိုယ်စားလှယ်များခင်ဗျာဒုတိယကျင်းပြည်တော်စုလွတ်တော်စတုထပုံမှန်အစည်းအဝေးတတ္တမဏီအစီအစဉ်ကိုလွတ်တော်ကိုယ်စားလှယ်များထံဖြန့်ဝေထားတဲ့အတိုင်းဆက်လက်ဆောင်ရွက်ပါမယ်အစီအစဉ်လေးဖြစ်ပါတယ်ဒီနေ့စီဝေးကိုမတက်ရောက်နိုင်တဲ့ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များအတွက်ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များစီစဉ်ရေးကော်မတီကခွင့်ပန်ကြားဖို့ဖြစ်ပါတယ်လေးစားပါတဲ့ပြည်တော်စုလွှတ်တော်နိုင်ငံကြီးခင်ဗျာယနေ့ကျင်းပပြုလုပ်တဲ့ဒုတိယအကြိမ်ပြည်တော်စုလွှတ်တော်စတုထပုံမှန်အစည်းအဝေးတတ္တမနေ့18/2/2019မှာအစည်းအဝေးသို့တက်ရောက်နိုင်ခြင်းမရှိတဲ့ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များရဲ့ကိုယ်စားပဲခူးတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်6မှမြို့သားလွှတ်တော်ကိုယ်စားလှယ်ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များစီစီရေးကော်မတီအတွင်းမှူးဖြစ်သူကျွန်တော်ဦးမင်းဦးကခွင့်ပန်ကြားသွားမှာဖြစ်ပါတယ်ယနေ့အစည်းအဝေးသို့တက်ရောက်နိုင်ခြင်းမရှိသောပြည်တော်စုလွှတ်တော်ကိုယ်စားလှယ်များမှာဥလကံစေကျုံဝိုင်းမော်မဲဆန္ဒနဲ့ဥဆန်ခင်ကံပက်လက်မဲဆန္ဒနဲ့ဥနေလင်းအောင်မင်းတက်မဲဆန္ဒနဲ့ဥမြင့်ထွန်းဒဇယ်မဲဆန္ဒနဲ့ဒေါက်တာခင်မောင်သိန်းအရာတော်မဲဆန္ဒနဲ့ဒေါက်တာတော်ပြုံးအင်းတော်မဲဆန္ဒနဲ့ဥအောင်စိုးတရချောင်းမဲဆန္ဒနဲ့ဥစောတလေးစောရွှေကျင်မဲဆန္ဒနဲ့ဥကျော်မင်းလက်ပရန်းမဲဆန္ဒနဲ့ဥတာအောင်မြို့သိမဲဆန္ဒနဲ့ဒေါခင်သန်းနုမင်းတုံးမဲဆန္ဒနဲ့ဒေါက်တာလင်းလင်းကျော်မြစ်သားမဲဆန္ဒနဲ့ဥဖြိုးစေရတော်ခေါ်စေရတော်စဘူတီတိမဲဆန္ဒနဲ့ဒေါက်တာခင်ဆောင်ကြိုက်ထုံမဲဆန္ဒနဲ့ဥဦးလှစောမြောက်ဦးမဲဆန္ဒနဲ့ဥဦးထွန်ဝင်းကြောက်တော်မဲဆန္ဒနဲ့
Dokin Momo or Lava Mesandane, Uluin Gola, Danley Mesandane, Dozema or Yankin Mesandane, Dopu Pu then Mingla Tonyo Mesandane, Delta Dodangwe, Tongji Mesandane, Usai Sande, Mone Mesandane, Utailwin call Utilo, Namsa Mesandane, Usai Sai Mai, Mikai Mesandane, Usai Tihajo, Maya Mesandane, Delta Saimoka, Lashu Mesandane, Ukon Aucho, Hopo Mesandane, Donamo Manto Mesandane, Usai Tansen, Tibo Mesandane, Utao, Mapuro Mesandane, Pocho Tantote, Tamroda, Pitu Loto Kozale, Doshila Nandong Ko, M Nantau, Kachimbine Mesandane, Mane, Usai Banfa, Kayabine Mesandane, Masane, Usobisan Damie, Kayabine Mesandane, Mago, Upukin Kalian, Chimbine Mesandane, Manga, Ungo He, Chimbine Mesandane, Mate, Doge Naiman, Chimbine Mesandane, Macon, Doctor Kimon Wen, Tanela Identity Mesandane, Masate, Doctor Tintin Wen, Gorandi Daji Mesandane, Manga, Doctor Miadao, Gorandi Daji Mesandane, Macon, Doctor Wim Yichi, Gorandi Daji Mesandane, Mashi, Doshu Shui Saint La, Gorandi Daji Mesandane, Mado, Who can win? Magwedai de Daji Mesandane, Mane, Who Bulin, Magwedai de Daji Mesandane, Masane, Uchitwe, Magwedai de Daji Mesandane, Mado, Uong Jinyo, Magwedai de Daji Mesandane, Male, Uso all. Male Dante Daji Mesandane, Masate, Umong Monsui, Male Dante Daji Mesandane, Mago, Umong Josan, Yakai Bine Mesandane, Mago, Dor to me, Yakai Bine Mesandane, Masate, Doctor Tijue, Yango Nadi Daji Mesandane, Mate, Don No Lala So, Yango Nadi Daji Mesandane, Matase, Uebo, Yango Nadi Daji Mesandane, Masate, Unise, Champion Mesandane, Manga, Uzo Menla Ko, Ugo La, Champion Mesandane, Mate, Uso Mo, Eaudi Daji Mesandane, Mate, Pomujo Tato, Tamroda, Muda Loto, Kozalerone, Pomujo Jojozo, Tamroda, Muda Loto, Kozaleru, Pichavari, Yaking out Quimpan Jadapi, Loto, Quimpu Tadu, Nasena Ushibi, Yane Quimpan Jadu, ငါးဆယ်ရှစ်ဦးဖြစ်တဲ့အတွက်စုစုပေါင်းခွင့်ပန်ကြသူ85ဦးဖြစ်ပါတယ်ခွင့်မဲ့ပြက်ွက်သူမရှိပါကြောင်းနဲ့ယနေ့ခွင့်ပန်ကြသူပြည်တော်စုလွှတ်တော်ကိုယ်စားလှယ်ငါးဆယ်ရှစ်ဦးအားခွင့်အဖြစ်သတ်မှတ်ခွင့်ပြုပေးနိုင်ပါယံ၄စားစွာပန်ကြားတင်ပြပါတယ်ခွင့်ပန်ကြသူအားလုံးကိုခွင့်ပြုပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာဒုတိယကြိမ်ပြည်တော်စုလွှတ်တော်စတုဒ္ဓပုံမှ
ကျွန်တော်တို့ကတဘောတူပါလားခင်ဗျာတဘောတူပါလားခင်ဗျာတဘောတူပါလားခင်ဗျာပြည်တော်စုလွှတ်တော်ကိုယ်စားလှယ်များခင်ဗျာဒီနေ့ခွင့်ပြုပံ့ကြွယ်ခွင့်ပြုထားသူ၂၀ဦးဖြစ်တဲ့အတွက်ခွင့်ပြုထားသူစုစုပေါင်း၈၀ဦးဖြစ်ပြီးခွင့်မဲ့ပြက်ကွက်သူမရှိပါလွှတ်တော်ကိုယ်စားလှယ်များအစည်းအဝေးတက်ရောက်မှုအခြေအနေတင်ပြချက်ကိုအတည်ပြုရန်လွှတ်တော်ကသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာတဘောတူပါလ
အဆိုပါပြပချင်းဝင်ရယူရင်းနဲ့ဆက်လင်းပြီးသက်ဆိုင်ရာပြည်တော်စုအဆင့်အဖွဲ့အစည်းဝင်များကလွှတ်တော်သူရှင်းလင်းတင်ပြမှာဖြစ်ပါတယ်။ဥစွာပို့ဆောင်ရင်းနဲ့စစ်တေရေးဝင်ကြီးဌာနရှင်းလင်းတင်ပြဖို့ဖြစ်ပါတယ်။ဒေသပါတော်ပြည်တော်စုလွှတ်တော်နိုင်ငံကပြည်သူလွှတ်တော်ဥက္ကဋ္ဌရင်းနဲ့တကွလွှတ်တော်ကိုယ်စားလှယ်များကြားရောက်လာတဲ့ဧည့်သည်တော်များအားလုံး ကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေကြောင်းဆုတောင်းမေတ္တာပို့သပါရစေ။ကျွန်တော်အနေနဲ့မြန်မာမိသားစုဒီစက်ကောင်းရုံရထောင်တိုးတက်ကောင်းမွန်ရေးစီမံချက်အတွက်ဂျာမနီနိုင်ငံ KfW Development Bank မှာယူရို5000ချင်းဝင်နဲ့ဆက်လင်းပြီးတော့ရှင်းလင်းတင်ပြမှာဖြစ်ပါတယ်။အချင်းသက်သာစီရန်နဲ့လွယ်ကူစွာရှင်းလင်းမြင်သာစီရန်ပါဝါပိုင်းသုံးစွဲခွင့်ပြုဖို့မြစ်တရားခံပါတယ်။ နေ့စ်နေ့စ်ဒီမှာဥစွာချင်းဝေရယူရတဲ့အကြောင်းရင်းကိုတင်ပြလိုပါတယ်။ကျွန်တော်တို့ဟာထောင်986မတိုင်ခင်တည်းကဂျာမနီနိုင်ငံကဒီဇယ်ဟိုက်ဒရိုလစ်ခရုပ်စက်ကောင်းတွေကိုတုံးခဲ့ပါတယ်။အခုနောက်ဆုံးအတုတ်76နှလုံးဟာထောင်986ခုနှစ်ချိန်ကနေဝယ်ပြီးတော့အခုဆိုရင်တက်တန်း29နှစ်အထက်မှာကြာပြီးတော့ဟိုတကယ်တမ်းသုံးစွဲနိုင်တဲ့76နှလုံးနဲ့မှာ၄လုံးက၃လုံးကရပ်ဆိုင်သွားပါတယ်။အ
လုံးကို special repowerment ရအောင်ကျွန်တော်တို့လုပ်မှာဖြစ်ပါတယ်နောက်တစ်ခုကအဲ့ဒီရထောင်စက်ကောင်းယုံမှာပဲဒီရထောင်စက်ကောင်းပြင်တဲ့စက်ယုံရဲ့တာယာခိုစားဆက် under flow wheelet ပေါ့အတိပ္ပယ်ကဒီစက်ကောင်းကြီးကိုအဲ့ဒီစက်ပေါ်မှာတင်လိုက်ပြီးတော့စက်ကောင်းရဲ့တာယာဘေးတွေကိုမဖြုတ်တော့ပဲနဲ့အဲ့ဒီဘေးမှာပဲတိုက်ရဲနဲ့လုံနိုင်တဲ့ wheelet machine တာယာခိုစားဆက်ကလည်းပဲနှစ်40ခန့်ကြာပြီဆိုတော့ကျွန်တော်တို့အကြီးစားပြင်ဖို့လိုပါတယ်အရင်တော့ကတော့နိုင်ငံခြားငွေရရှိမှုမရှိတဲ့အတွက်ကြောင့်အခုချင်းငွေနဲ့ယာယူဆောင်ရွက်လိုခြင်းဖြစ်ပါတယ် next ဒါကတော့ကျွန်တော်တို့ခွန်းတော်ကတော့စက်ကောင်းကိုတစ်ခါတည်းစက်ပေါ်မှာမောင်းတက်ပြီးတော့တိုက်ရဲနဲ့လှုပ်တာဖြစ်ပါတယ်ဒီ wheelet machine ကတော့ဘိန်းကိုဖြုတ်လာတဲ့ဘိန်းနေအထူးသဖြင့်တော့မြင်းငယ်ရဲ့တွဲပြင်စက်ယုံကဘိန်းနေအချိန်နေသူရက်မှာလိုအပ်နေခဲ့ရင်တွဲကိုဖြုတ်ပြီးတော့စက်ဘိန်းကိုဖြုတ်ပြီးတော့ဒီမှာလာပြီးတော့ပြင်နိုင်အောင်ဘိန်းတစ်ဘိန်းချင်းခုတ်စားနိုင်တဲ့စက်ကိုလည်းပဲဝယ်ယူတက်ဆက်မှာဖြစ်ပါတယ်နောက်ဒီရထောင်သင်္นานကြောင်းရှိပါတယ်အဲ့ဒါလည်းပဲဂျာမနီနိုင်ငံ GTZ ရဲ့အကူအညီနဲ့လွန်ခဲ့တဲ့32ခုနှစ်ကနေဆောက်ထားတဲ့အတွက်ကြောင့်သူတို့ရဲ့တင်နှန်းကြောင်းမှာရှိတဲ့ဆက်ပစ္စည်းကရိယာတွေဟာဟောင်းနှွမ်းနေပါတယ်။ဒါကြောင့်တင်ထောက်ကူပစ္စည်းကရိယာတွေကိုလည်းပဲဝယ်ယူတက်ဆက်မှာဖြစ်ပါတယ်။ Next အဲ့တော့အဲ့ဒီချင်းငွေကတော့တကယ်တမ်းစဉ်းစားတွေးလုပ်ခဲ့တာ2013ခုနှစ်ကဒီဂျာမနီနိုင်ငံအစိုးရနေပြီးတာဝန်ရှိတဲ့သူတွေဟာစွမ်းကျင်ပညာရှင်တွေနဲ့ဒီရထောင်စက်ကောင်းယုံမှာအချိန်ချင်းဆွေးနွေးပါတယ်လေ့လာပါတယ်လေ့လာပြီးတော့မှ17ရက်9လ2015မှာစီမံကိန်းနဲ့အနာရေးဝန်ကြီးဌာနရဲ့အစည်းအဝေးမှာပဲမြန်မာနဲ့ဂျာမနီကြားဖွံ့ဖြိုးမှုပူးပေါင်းဆောင်ရွက်ဖို့ရာအတွက်ညှိနှိုင်းခဲ့တဲ့အခါမှာတရားစစ်စွမ်းအားဝန်ကြီးဌာနကိုလည်းပေးတာရှိတယ်ကျွန်တော်တို့ဘက်ကတော့ယူရို5သန်းပေးပါတယ်အဲဒီယူရို5သန်းနဲ့ပတ်သက်တဲ့စည်းကမ်းချက်တွေကတော့ဂရိခန့်ကြီးက3.25ခန့်လုံးအတုံးနှုံးက3.85တော့စုစုပေါင်း3.1ခိုင်နှုန်းတော့ဖြစ်မှာပါတကယ်လို့ကျွန်တော်တို့အကျွေးပြန်ဆက်ဖို့နောက်ကျရင်တော့အဲဒီ300ခိုင်နှုန်းဖြစ်မှာပါချင်းငွေပမာဏကယူရို5သန်းဖြစ်ပါတယ်ဆိုင်းငံ့ကာလ10နှစ်ပြန်ဆက်ကာလ30နှစ်ဖြစ်ပါတယ် next အဲ့တော့ကျွန်တော်တို့ရဲ့ခွန်းနှွား5သန်းကိုခွဲဝေတဲ့အခြေအနေကျွန်တော်တင်ပြပါမယ်ခွန်းနှွားပြောတဲ့အတိုင်းစက်ကောင်းခုနှစ်လုံးအထိဒီ repowerment အားလုံးလိုအသစ်နီးပါးရလာမယ်ဟာဒီ 3.25 တန်းကုန်မှာဖြစ်ပါတယ်နောက်တစ်ခါစကောင်းအဒီတိုက်ရဲ့လုံးမဲ့ဟာနဲ့ဝီခိုဆက်အသစ်ကဘင်းခိုဆက်အသစ်ကတတန်းကြမှာဖြစ်ပါတယ်ယူရိုတတန်းမှာတင်နှန်းကြောင်းတို့က 3.25 တန်းဖြစ်ပါတယ်သူတို့ရဲ့ consultant เนี่ยဒါကတော့နိုင်ငံတကာချင်းငွေတွေရဲ့ထုံးစံအတိုင်းပဲသူတို့စီကလာပြီးတော့အများအားခုလည်းပဲကောက်ကောက်ခါခါလာကြည့်ပြီးတော့သူတို့ကဒီချင်းငွေကိုထိထိရောက်ရောက်အသုံးချဖို့တကယ်အကျိုးရှိဖို့တို့အဲ့ဒါတွေကိုအမြဲတမ်းလို wash လုပ်ပါတယ်အဲ့ consultant fee ကအမြဲတမ်းဒီ10%လောက်ကျပါတယ်3.5သန်း5သိန်းဖြစ်ပါတယ်အ
ဟာစုစုပေါင်းခွဲဝေမှုဖြစ်ပါတယ်ဒီကြားထဲမှာကျွန်တော်တို့ကဒီကိစ္စတွေကိုလုပ်ခဲ့ရင်ဥပမာတင်တောက်ပစ္စည်းတွေရဲ့ပစ္စည်းတွေရဲ့ဖောင်ဒေးရှင်းဆောက်ပေးတာတို့အခြားလုပ်ငန်းတွေကိုတော့ကျွန်တော်တို့ကလုပ်ရမှာ 3.6 တန်းကတော့ကျွန်တော်တို့နိုင်ငံတော် budget ကနေပြီးတော့ကြားခံရမှာဖြစ်တဲ့အကြောင်းရှင်းလင်းတင်ပြပါပါတယ်အဲ့တော့ဒီအာရှင်းနေတာတော့ diesel hydraulic ကဒီတစ်ခေါက်ကျွန်တော်တို့နောက်ဆုံးပါပဲအဲ့ဆိုကျွန်တော်တို့က standardize လုပ်ဖို့လိုပါတယ်အရင်ကဂျာမနီက crew ကဒီဇယ်ဆက်ကောင်းတွေသုံးခဲ့ပါတယ်နောက်ပိုင်းပြင်သစ်ကအဆွန်တွေသုံးခဲ့ပါတယ်နောက်ကြတော့ဘာအကူအညီမှမရတဲ့အခါမှာရေခင်းနောက်ပိုင်းမှာစစ်စစ်နောက်ပိုင်းမှာတရုတ်နဲ့အိန္ဒိယကောင်းတွေပဲဖြစ်ပါတယ်ဒီဒီဇယ် hydraulic ကတော့ဒီတတုတ်ပဲကြမ်းပြီးတော့နောက်ပိုင်းဒီလောလောဆယ်ရှန်တိန်အင်ဂျင်တွေအခုဆိုရင်ရှန်တိန်လို့တဲ့အင်ဂျင်တွေကလည်းနည်းနေတဲ့အတွက်ကြောင့် local တွေနဲ့တကယ်ခီးလို့သွားပြထားတဲ့အတွက်နောက်ဆုံးအသုံးပြုတဲ့ဟာဖြစ်မှာကျွန်တော်နောက်ပိုင်းကတော့ diesel electric တွေဖြစ်ပြီးတော့အားလုံးလို copla system မှာ standardize လုပ်သွားမှာဖြစ်ပါတယ်ဒါကြောင့်ဒီဟာကတော့ချင်းငွေရအတုံးတုံးသက်သာတာဖြစ်တယ်တကယ်လည်းပဲအကျိုးရှိထျောက်တာတွေအသုံးသွားမှာဖြစ်တဲ့အတွက်ကြောင့်ပြည်ထောင်စုလွတ်တော်ကိုယ်စားလှယ်များအနေနဲ့အားလုံးသဘောတူခွင့်ပြုနိုင်လိမ့်မယ်လို့ယုံကြည်ပါကြောင်းရှင်းလင်းတင်ပြရပါတယ်ကျေးဇူးပါတယ်ဆက်လက်ပြီးစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနရှင်းလင်းတင်ပြရရှိကရှင်းလင်းတင်ပြဖို့ဖြစ်ပါတယ်ဒေသာပါသောပြည်ထောင်စုလွတ်တော်နိုင်ငံကပြည်သူလွတ်တော်ဥက္ကဋ္ဌနှင့်ဖိတ်ကြားထားသောပြည်ထောင်စုအစဉ်ပုဂ္ဂိုလ်များလွတ်တော်ကိုယ်စားလှယ်ကြီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေကြောင်းဆုတောင်းမေတ္တာပို့သပါတယ်ကျွန်တော်ကတော့စီမံကိန်းနှင့်ဘဏ္ဍာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမောင်ဝင်းဖြစ်ပါတယ်ကျွန်တော်အနေနဲ့ဂျာမနီနိုင်ငံ KfW Development Bank မှဒီဇယ်ဆက်ကောင်းဆက်ရုံရထောင်းတိုးတက်ကောင်းမွန်ရေးစီမံကိန်းအတွက်ချင်းငွေယူရို5တန်းရယူရေးကိစ္စနဲ့ပတ်သက်ပြီးစီမံကိန်းနှင့်ဘဏ္ဍာရေးဝန်ကြီးဌာနကူစားရှင်းလင်းတင်ပြမှာဖြစ်ပါတယ်။ဒါကြီးခင်ဗျာအဆိုပါချင်းငွေယူရို5တန်းကိုတက်တန်းအရစွမ်းအားဖြင့်အသုံးပြုနိုင်ခြင်းမရှိတဲ့ဂျာမနီနိုင်ငံထုတ်ဒီဇယ်ဟိုက်ဒရိုလစ်စက်ကောင်းများနဲ့ရပ်ဆိုင်ထားရတဲ့စက်ကောင်းများကိုအထူးမွမ်းမံပြင်ဆင်ခြင်းမှာသုံးစွဲမည်ဟုသိရှိရပါတယ်။ယင်းသို့သုံးစွဲခြင်းအပြင်ပြည့်စွက်နိုင်မယ့်ရေတွဲများတို့မြင့်လာခြင်းလက်ရှိအသုံးပြုနေသည့်ဘီခုတ်ဆက်များအားကြီးစားမွမ်းမံပြင်ဆင်ခြင်းဖြင့်စက်ကောင်းများဒီတရားကိုစောင့်မှုပုံမူတင်မြန်ထိရောက်လာပြီးလန်ခီးမှလုံခြုံစိတ်ချရမှုများတိုးမြင့်လာနိုင်ခြင်းဘီခုတ်ဆက်အစ်စ်တိုးချက်တက်ဆင်ခြင်းအပြင်ဒီဇယ်ဆက်ကောင်းများရဲ့ဘီတရားများကိုအည်သွေးမီခုတ်စားဆောင်ရွက်နိုင်မည်ဖြစ်ခြင်းယထာဆက်မှုတင်နန်းကြောင်းကိုလည်းအစ်မြင့်မြင့်တင်ခြင်းအပြင်ဆက်မှုနှင့်လက်ရှိအင်ဂျင်နီယာဌာနမှရှိတဲ့အရာတန်းအမှုတန်းများဆက်ကောင်းပြုပြင်မွမ်းမံမှုခွင့်မီနည်းစနစ်များစနစ်တကျနဲ့စာတို့လက်တွေ့တင်ကြားပေးနိုင်မှုနဲ့ကျွမ်းကျင်မှုမြင်မာပြီးအည်သွေးပုံမူတိုးတက်တဲ့ဝန်ထမ်းများပေါ်ထွက်လာစေခြင်းတို့ဖြင့်ပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဌာနမြမမီးထားအတွက်များစွာအကျိုးကျေးဇူးရရှိစေမှာဖြစ်ပါတယ်။ဂျာမနီနိုင်ငံ KfW Development Bank ထံကချင်းငွေရယူမဲ့သဘောတူညီချက်ကတော့ဆိုင်းငံ့ကာလ10နှစ်ပြန်ဆက်ကာလ30နှစ်စုစုပေါင်းတက်တန်း40နှစ်ဖြစ်ပြီးတော့အတိုးနှုန်းကတော့တစ်နှစ်ကို 3.85 လာခိုင်နှုန်းပဲဖြစ်ပါတယ်။2016ခုနှစ်ပြည်ထောင်စုရဲ့ဘဏ္ဍာငွေအရသုံးဆိုင်ရာဥပဒေပုံမှန်30နဲ့ပြည်သူ့ကြွေးမီစီမံခန့်ခွဲမှုဥပဒေပုံမှန်3တို့မှာပြည်ထောင်စုအစိုးရဖွဲ့သည့်ပြည်ထောင်စုလွှတ်တော်၏အတည်ပြုချက်ဖြင့်လုပ်ငန်းစီမံကိန်းတရရအတွက်ပြည်ထောင်စုအစိုးရဌာနတစ်ခုခုအားပြပမှချေယူခွင့်ပြုနိုင်သည်ဟုပြဋ္ဌာန်းထားရှိခြင်းများနဲ့အညီပြည်ထောင်စုလွှတ်တော်ရဲ့အတည်ပြုချက်ကိုရရှိနိုင်ရန်တင်ပြခြင်းဖြစ်ပါတယ်မိမိတို့အနေဖြင့်ပြပချင်းငွေရယူရမှာတက်တာသောချင်းငွေ concessional loanဟုတ်မဟုတ်ကမ္ဘာပံနဲ့နိုင်ငံတကာငွေကြေးရန်မုံငွေအဖွဲ့တို့ကအတိအမှတ်ပြုထားတဲ့ Grand Element နီလန်းဖြင့်ဆန်းစစ်တဲ့နေရာမှာတက်တာမှုရှိသောရှင်းငွေအတွက်အနေအဆုံးရှိရမည် Grand Element 35ရာခိုင်နှုန်းထက်ပိုမိုပြီး 49.36 ရာခိုင်နှုန်းရရှိသည့်အတွက်တက်တာမှုရှိသောရှင်းငွေဖြစ်ပါကြောင်းဆန်းစစ်တင်ပြရပါတယ်ဒုတိယကြိမ်ပြည်ထောင်စုထွက်တော်ကအတည်ပြုထားတဲ့ကာလလကျွေးမီစီမံခန့်ခွဲမှုမဟာဗျူဟာရဲ့အပိုက်31မှာလဲပြပချင်းငွေရယူခြင်းအတွက်ကိုပြည်ထောင်စုအစိုးရအဖွဲ့ရဲ့ခွင့်ပြုချက်နဲ့ပြည်ထောင်စုလွှတ်တော်ရဲ့အတည်ပြုချက်တို့ဖြင့်နှစ်နိုင်ငံဖွံ့ဖြိုးမှုမိဖက်အဖွဲ့စည်းများနဲ့အပြည်ပြည်ဆိုင်ရာငွေကြေးအဖွဲ့စည်းများမှတက်တာသောချင်းငွေများကိုဦးစားပေးရယူမည်ဖြစ်ပါသည်ဟုဖော်ပြထားချက်နဲ့လည်းအံ့ညိပါတယ်ချင်းငွေကိုမြမမိသားကတာဝန်ယူမှုတာဝန်ခံမှုဖြင့်သုံးစွဲရမည်ဖြစ်ပြီးပြန်လည်ပြည့်စက်ရန်ကိုလည်းစနစ်တကျစီမံထားရမည်ဖြစ်ပါကြောင်းတင်ပြရပါတယ်2016ခုနှစ်ဒီဇင်ဘာလ31ရက်နေ့ရှိနိုင်ငံတော်၏ပြပကျွေးမီတက်ကြံခြေနေမှာကျပ်1653.339ဘီလီယံရှိပြီ
ပြည်ပကျွေးမီနှင့် GDP အချို့ 73.1 ရာခိုင်နှုန်းဖြစ်ပါကြောင်းတင်ပြပါတယ်။ဖို့ဖြစ်ပါ၍ပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဌာနကအကောင့်တဲဖို့ဆောင်ရွက်မဲ့ဒီဇယ်စက်ကောင်းဆက်ယုံပြထောင်တိုးတက်ကောင်းမွန်ရေးစီမံကိန်းအတွက်ဂျာမနီနိုင်ငံ KF Blue Development Bank ထံမှချင်းငွေယူရို5000ရယူနိုင်ရေးကိစ္စကိုပြည်ထောင်စုအစိုးရအဖွဲ့မှလည်းခွင့်ပြုပါသဖြင့်ပြည်ထောင်စုတော်ကဒီပြုပေးနိုင်မှာရောက်ခံတင်ပြပါပါတယ်။အားလုံးကျေးဇူးတင်ပါ အစီအစဉ်6ဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်များခင်ဗျာအထက်ပါချင်းယူဝင်းနဲ့ဆက်လင်းပြီးဆွေးနွေးလိုတဲ့လွတ်တော်ကိုယ်စားလှယ်များရှိပါကနှစ်ဆက်တည့်ရဲ့နှစ်လ2000ဆက်ခွန်ရဲ့အင်္ဂါနေ့မွန်းလွဲတနာရီ 23ခုနှစ်ဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာ2019ခုနှစ်ပြည်တော်စုဥက္ကဋ္ဌဥပဒေချမ်းကိုတုံးစည်ရဲ့တလ2019ရဲ့တွင်ကျင်းပပြုလုပ်တဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာပြည်တော်စုအစိုးရအဖွဲ့ကိုစားသက်ဆိုင်ရာပြည်တော်စုအဆင့်အဖွဲ့အစည်းဝင်ကလွှတ်တော်သို့တင်သွင်းခဲ့ပြီး 73ရဲ့နှစ်လ2019ရဲ့တွင်ကျင်းပပြုလုပ်တဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာဥပဒေချမ်းဦးဝေါကော်မတီကလေးလာတွေ့ရှိချက်နဲ့သဘောထားမှတ်ချက်အစဉ်ခံစာကိုဖတ်ကြားတင်ပြခဲ့ပြီးဖြစ်ပါတယ်။ရင်းဥပဒေချမ်းနဲ့ဆက်လင်းပြီးဆွေးနွေးဖို့အမည်စင်းပေးထားတဲ့လွှတ်တော်ကိုယ်စားလှယ်ဦးဆေဦးရှိပါတယ်။လွှတ်တော်ကိုယ်စားလှယ်တူဦးချင်းအနေနဲ့သတ်မှတ်ချက်စမင်းနဲ့တွင်ဆွေးနွေးဖို့
ဒီစားတော့ငါကကြီးနဲ့တကွာလူတော်ကိုယ်စားလှယ်အလုံးဟုတ်လားပါကျွန်တော်တော့ပြင်းလင်းမြို့နယ်ပြည်သူလူတော်ကိုယ်စားလှယ်တော်တော်အခင်ဖြစ်ပါတယ်ကျွန်တော်ကဆွေးနွေးချင်တာကတော့ကျွန်တော်တို့ဥပဒေမူလဥပဒေမူကြမ်းမှာလဲ71ကာကြီး1ဥပဒေကြမ်းပူပေါင်းကော်မတီရဲ့သဘောထားမှတ်ချက်မှာလဲ71ကာကြီး1နှစ်3ရှိပါတယ်အဲ့ဒီနေရာမှာကျွန်တော်ကနှစ်မှာဘာကွင်းငယ်နှစ်မှာဒီပြည်တွင်း၌ထုတ်လုပ်ရောင်းချဖြစ်လျင်ပြည်တွင်းအခွင့်အူးစီးဌာနစီမံခန့်ခွဲမှုကော်မတီကတတ်မှတ်သည့်တန်ဖိုးအပေါ်တွင်၎င်းဆိုတော့ကျွန်တော်တို့အတွေ့အကြုံရပါတော့ကျွန်တော်ကပြည်တွင်းအခွင့်အူးစီးဌာနစီမံခန့်ခွဲမှုကော်မတီဆိုတာဟိုတက်ဆန်ရမြို့နယ်ရဲ့အခွင့်စီမံခန့်ခွဲမှုကော်မတီဖြစ်တယ်မှာလေဘာဖြစ်လို့လဲဆိုတော့အခါကျတော့ကျွန်တော်တို့ကအခွန်ဦးစီးရပဲဘွားရှိပြီးတော့တာဝန်ရှိတဲ့လူကပဲဒီဟာကိုဆုံးဖြတ်တယ်တာဝန်ရှိတဲ့လူကပဲဟောလောက်တဲ့ခါကျတာဝန်ရှိတဲ့လူနဲ့ကတ်စတမာနဲ့ပဲအလုပ်ဖြစ်သူလို့ဖြစ်နေတယ်အဲ့တော့ဒါကိုကျွန်တော်ကကော်မတီဘွားမှာတက်ဆိုင်ရာမြို့နယ်အခွန်ဦးစီးတက်ဆိုင်ရာမြို့နယ်အခွန်စီမံခန့်ခွဲမှုကော်မတီဆိုတဲ့နေရာမှာဥမာထွေအုပ်တို့စီမံကိန်းတို့စီပင်တို့မြေစင်းတို့အခွန်ဦးစီးမှုတို့ပါတဲ့အဖွဲ့ကိုတိတိကျကျအဲ့နေရာမှာစီမံခန့်ခွဲမှုကော်မတီဆိုတဲ့နေရာမှာအဲ့တိတိကျကျပြောစီခြင်းနဲ့ရည်ရွယ်ချက်နဲ့ကျွန်တော်ပြောခြင်းဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့စကူကာကြီးမှာကျွန်တော်တို့ဒီနေရာမှာကျတော့ဘာလဲဆိုလို့ရှိရင်သူကဇာဇာကိုကျွန်တော်တို့ကနှစ်တနှစ်ဝင်ငွေမှာ48သိန်းအထက်ဖြစ်လို့ရှိရင်သူကဒုံမုတ်အတန်ဝေးဝါးကျောင်းပညာလုပ်ငန်းစီဝါရေးလုပ်ငန်းနဲ့အခြားရာလမ်းများမှာဝင်ငွေဖြစ်လျင်မိသူကိုမဆိုစုစုပေါင်းဝင်ငွေမှာဝင်ငွေကွန်ဥပဒေပုံမှန်600တက်တာကွန်ခုနေပြီးကျန်ငွေပေါ်ဝင်ငွေကွန်ဝင်ငွေအလွာလိုက်စီကြရမည်ဝင်ငွေကွန်နှုံးသားများကိုအောက်ပါတိုင်းတတ်မှတ်သည်ဆိုပြီးတော့ကျွန်တော်တို့တတ်မှတ်တာမှာဇရာရှိပါတယ်ไอ้เสียมาကျွန်တော်ဗာတွေ့ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလာစာရတဲ့လူတွေကြတော့တစ်နှစ်ကို48သိန်းဖြစ်ပြီးတော့လာစာမဟုတ်ဖဲနဲ့ကိုပိုင်စီဝါးရေးတော်လကောင်းလုံးနေတဲ့လူတွေကြတော့သိန်း30ဆိုရင်စပြီးတော့ 5% အခွန်ကောက်ပါလေအဲ့တော့ဒီနေရာမှာကျွန်တော်ကပြောရင်လားဗာလဲဆိုလို့ရှိရင်စီဝါးရေးလုပ်ငန်းဆိုတဲ့နေရာမှာလဲအခုခေတ်ကုန်စည်နှုန်းနဲ့ဆိုလို့ရှိရင်ဥပမာ
ဆင်းမြန်းရစားရတဲ့လူတို့လမ်းမဲဈေးတယ်တို့ဒါပေမဲ့အချိန်အားတဲ့အချိန်လေးမှာပြေးပြီးတော့ဈေးကမ်းဖွင့်ရတဲ့ဆရာဝန်တွေတို့အဲ့ဒါတွေကြည့်တဲ့ခါကျတော့သူဒီတော့လာစာ၄၈တိန်မဟုတ်ဘဲနဲ့လာစာအနေနဲ့မဟုတ်ဘဲနဲ့သူကဝင်ငွေဒီတိန်20ရှိနေမှာဖြစ်ပါတယ်ဥပမာဆိုရအောင်ဆိုဒေါ်လာကို အဲ့လားဟိုတုံးဆက်6တိန်ဖြစ်နေမယ်အဲ့လိုဆိုလို့ရင်ဒီဘာပြုလို့ကျွန်တော်တို့ကနော်လာစာရတဲ့လူတွေကြတော့40တိန်အထိရပြီတော့စီးဝါရေးလုပ်တဲ့လူတွေကြတော့သုံးမဟုတ်လက်လုပ်လက်စားလုပ်တဲ့လူတွေကြတော့30ဆယ်ဆိုရင်ပဲကောက်နေတာဒီပြည်သူချင်းအတူတူရပါရင်မတူသလိုဖြစ်နေပါတယ်ဘာလို့ဒီမိုကရေစီဆိုတာကျွန်တော်တို့ကပြည်သူတွေရောဟဲ့လားဘယ်မြည်သူမဆိုအတူတူပဲဖြစ်ရမှာဘယ်လို့တခုက အခုကျတော့အဲ့လိုဖြစ်နေတဲ့အတွက်ကျွန်တော်ဒီဒါကိုကျွန်တော်ဆွေးနွေးခြင်းဖြစ်ပါတယ်အရင်ကမှလည်းနှုတ်တဲ့အခါမှလည်းတခါတလေကျတော့ဒါဟိုမြန်မာလူမျိုးတွေဆိုတိပါတယ်ဥပမာမိသားတွေကဟဲ့လားဟိုအတူမနေပေမဲ့လည်းမိသားတွေကြမ်းမာရေချုပ်တဲ့လို့လာနေတယ်တနစ်တန်ဒီနှစ်တန်ဒီလာနေတယ်အဲဒါမျိုးတွေလည်းသူကထုံးထုတ်ပေးတာဒါမတွေ့ရဘူးထုံနီးတို့ဒါပဲဟဲ့လားဆက်ရှင်တယောက်ဒါသမီးအချို့
ာမျိုးလဲကျွန်တော်တွေ့ရပါတယ်ဆိုလိုချင်တာကတကယ်လုံးမယ်ဆိုရင်လည်းတိတိကျကျလို့ဖို့တော့လိုပါတယ်နော်အဲ့ဒါလေးကိုလည်းကျွန်တော်ကဆွေးနွေးလို့ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်23မှာဘာရည်ထားလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီပစ္စည်းတွေဘာနဲ့ပတ်သက်လို့ကျွန်တော်တို့ကြောက်တာပါပစ္စည်းတွေဘာနဲ့ကြောက်တာဒီဘာလဲဆိုလို့ရှိရင်သူကနိုင်ငံသားမိသူမဆိုအခြေပစ္စည်းတရားဝယ်ယူခြင်းတိဆောက်ခြင်းရယူခြင်းလုပ်ငန်းသစ်တည်ထောင်ခြင်းလုပ်ငန်းထပ်မံတိုးချက်ဆောင်ရွက်ခြင်းတို့တဲ့အသုံးပြုသည့်ဝင်ငွေမှဝင်ငွေရလန်းတင်ပြနိုင်သည့်ဝင်ငွေရှိပါကရင်းငွေများပဲနှုတ်ပဲပြီးကြံစည်ကြမှုကလွတ်ကင်းတဲ့သောဝင်ငွေပေါ်တွင်ဝင်ငွေရလန်းတင်ပြနိုင်ခြင်းမရှိသောအသုံးပြုသည့်ဝင်ငွေပေါ်တွင်သလောက်အဖော်ပြပါအခွန်လုံးသားတိုင်းဝင်ငွေကွန်စီကြရမြည်လို့ပြောထားပါတယ်အဲ့မှာဇယားပေးထားပါတယ်အဲ့ဇယားထဲမှာဒီခေတ်မှာဆိုလို့ရှိရင်ကျွန်တော်ပြောရင်လာက3300ဆိုတာတကယ်တော့ဟိုရန်ကုန်မင်းလေးရဲ့မြေစင်းနဲ့ဆိုရင်ဘာမှမဟုတ်တော့ပါဘူးအဲ့မှာနေမှာ1500ခန့်လုံးကျနေပါပြီ3300နဲ့3000ဆိုလို့ရှိရင်လည်း20000ခန့်လုံးကျနေပါပြီကျွန်တော်သိသလားဆိုအဲ့မှာမှာဒစိကောင်းကွန်ကလည်း 3% ပေးရသေးတယ်ဥပမာ1500ခန့်လုံးအပေါင်းဒါစေကောင်းကွန်က 3% ဒီလိုပေးပါတယ်အဲ့ဒီကကြတော့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့နေမြေတွေမှာကျွန်တော်ဆင်းတဲ့ခါကြတော့အခွန်ဆောင်တဲ့လူတွေဒီအခွန်ရှောင်းတယ်လို့ဖြစ်နေတယ်ဒါဒီတကယ်တော့တင့်တင့်မြတ်တဲ့ဇင်းလုံးနဲ့အခွန်လုံးနာကောက်တင့်တယ်လို့ကျွန်တော်မြင်ပါတယ်အရင်တော့ဆိုလို့ရင်ကျွန်တော်တို့ 5% ပဲဟိုမှာ3300အောက်ဆိုရင် 5% ပဲကောက်တဲ့ခါကြတော့အခွန်ဝင်ငွေရအများကြီးရတယ်အဲ့တော့များများနဲ့လူများများနဲ့အခွန်နုံနာများများတာတာဖြင့်ပိုဝင်မယ်လို့ကျွန်တော်ထင်တဲ့အတွက်ဒီနုံနာလည်းပြင်ဆင်သင့်တယ်လို့ကျွန်တော်မြင်ပါတယ်နောက်တစ်ခုကလည်းကျွန်တော်တို့ပြည်ဦးနယ်မြို့နယ်မှာပြောမယ်ဆိုရင်ကုန်စည်နှုန်းဒီမြေစည်နှုန်းဒီဥပမာမနစ်ကတမားနစ်ကတိန်းအဲ့လား1000ဆိုတာဒီဒီနေ့တိန်း900တောင်းတိန်း600တောင်းဝယ်မဲ့လူမရှိပါဘူးသို့သော်လည်းတိန်း1000လို့တမ်းမှတ်ထားရင်ဒါဒီမှားနေပါလေဒါလေးလည်းပြန်စဉ်းစားဖို့လိုပါတယ်ဒါကြောင့်မို့ကျွန်တော်ပြောရင်တာကတော့အခွန်စည်းကြမှုကော်မတီဒီမျိုးနဲ့တက်ဆိုင်ရာမျိုးနဲ့လိုက်တော့ကောင်းတက်ဆိုင်ရာတိုင်းဒေသကြီးအစိုးရဘက်ကတော့ကောင်းအသေးစိတ်စစ်စစ်ပြီးတော့ဆောင်ရွက်တင်နေဆိုတဲ့အကြောင်းကျွန်တော်ပြောကြားဆွေးနွေးရင်းနဲ့ညီကုန်းချုပ်ခဲ့ပါတယ်အားလုံးကျေးဇူးတင်ပါတယ်ဆက်လက်ပြီးဒေါ်အီအီပြိုအေရီတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်၈ဆွေးနွေးဖို့ဖြစ်ပါတယ်လေးစားပါတော့နိုင်ကကြည့်ရှင်ကျွန်မကအေရီတိုင်းဒေသကြီးမဲဆန္ဒနယ်မတ်ရှင်မှာမြို့သားလွတ်တော်ကိုယ်စားလှယ်ဒေါက်ဤပြုံးဖြစ်ပါတယ်ရှင်2019ခုနှစ်ပြည်ထောင်စုဤအခွန်ကောက်ဥပဒေအခန်း3ပုံမှန်6ကကြီးခါဝင်းနယ်အပိုက်ခွန်တို့ကဆက်ဆက်မှုရှိနေတဲ့တပါးတဲ့ဆွေးနွေးပါမယ်ရှင်အပိုက်6မှာဆိုလို့ရှိရင်အပိုက်6ကကြီးမှာဆိုလို့ရှိရင်သက်ဆိုင်ရာဝန်ကြီးဌာနသည်ဤဥပဒေဤဇယားတစ်ပါအခွန်ကောက်ခံရန်ယာတာချက်အပေါ်ကောက်ခံရရှိမှုခြေနေကို3လပတ်အလိုက်ရာသုံးမှန်းချိန်ငွေစည်းဥစည်းဌာနသို့ပေးပို့ရမည်။ခါဝဲမှာဆိုရင်လည်း
ဒီရတောင်းမန်းချိန်ငွေစင်းဦးကြီးဌာနသည်သက်ဆိုင်ရာဝန်ကြီးဌာနမှပေးပို့လာသည့်ခွန်ကောက်ကောက်ခံရရှိမှုစီရင်ကိုစုစည်း၍ပြည်ထောင်စုဆိုရစီမံကိန်းနှင့်ဘဏ္ဍာရေးဝန်ကြီးဌာနမှတဆင့်၃တက်ချက်ဖြင့်၃လပတ်အလိုက်ပြည်ထောင်စုဆိုရဖွဲ့သို့စီရင်ခံစာတင်ပြရမည်ဖြစ်ပြီးတော့အပိုက်ခွန်မှာဆိုလို့ရှိရင်လေပြည်ထောင်စုဆိုရဖွဲ့သည်ဤဥပဒေဤဇာတိပါခွန်ကောက်ခံရရတာချက်အပေါ်
Di ni ama cuma suami lura ga, tetapi yang wenji tanah mah jadung kan jadung macam wen sih ingu tong lapa lu solo sih, April macam pibiro, di jadung macam wen sih ingu ni biro, biro susu sih mungkin ni benda yang wenji mah tu sih, biro susu ya pergi, oh nak cak tong lapa solo sih, Julai August September subiro, cawla jamie tu abi, elo cawla jamie tu abi, cawla chain UBB solo sih, tapi biro susu ya ni biro susu lu tau. ชาวลาเบสซ์ชาวลาเบสซ์สิ่งขยันไม่สูเรียนมาสัตย์มาลามาไม่พิมพ์เนี่ยที่ถ้ากูสิ่งขยันสัตย์ไม่เอาไม่ตัวเลยพิมพ์ไปเลยจีนี่มาเช็คเงาปีนังสูรุดอกูติมพ์ยาเลยชินี่ฮะน่าจะมูเรชินี่สูเรียกจารอจมารุรุดอกูจะเลยยาที่คงกันเนี่ยเป็นตัวพี่อ๋อที่จานเนี่ยไม่สูเรียนรุ่นเลยมียาไม่กงทัวร์ก็ไม่ที่ตะคาเลมาที่สูยังกูไต่ต้นสูอ๋อไม่ใช่เลยสิบไปเลยไอ้ลูกไอ้ลูกใช่ยา ที่เราไม่เอาน่าจะสูรุ่งสิ่งถ้าน้องเนี่ยมุ่งพิบัติพิเศษไปเลยใช่ไอ้เราจะมาดูว่าที่เลือดสีตรงนั้นเป็นลูกสูรุ่งอะไรเนี่ยมาเช่นว่าเยสเวอตีจานเนี่ยจะทำบิดอ๋อปีนังสูรุ่งดอกลูกดอกชาวลาพีเลยใช่สัตย์เป็นบาลาเทนนังมั่งจับไปแต่ที่ดีจ้าจ้าอ่ะโอ้เป็นตัวไหนเยสเวเนี่ยที่จะจะทำเป็นบาลูสูรุ่งอะไรใช่สำหรับนายกอีกสิ่ง นั่นสักคนปีนั้นสุดยอดคนก็อุบลเจียยี่เวจมาเก้านั่นไงน้องจ้ะคนยังชีวิตจะทำเก้าคนแทนปีตุ้มยังเนี่ยพี่คนต่างเวงก็วันจันทร์วันบ่มาพิเศษไปแทนสองนั่นสิ่งพี่ตัวจ้ะจะว่าก็ไปนั่นสักตัวว่าสวยงามไหมสิคุณก็เสียดาวดาวเขียนสวยงามมุ่งเนี่ยเลยสักสักมุ่งสิบไปเลยที่ไปนั่นสักตัวมาสุดยอดสิ่ง ที่วันเว่ยกงอุบลเป็นมาเช่าเนี่ยเช่ากันจี้อ่ะกันจี้ยาแต่ถ้าวันนี้มันต้องมีสิ่งเจ้ามุ่งมาลูกกินเนี่ยต่อวันเว่ยป่อวันเว่ยกงสิ่งเจ้าไม่สูเรียนยามาเชื่อกันแล้วเราเลยสามยาก็ยังไม่ใช่ลูกมันเนี่ยก็ชาวเวสุสังทับอยู่มันเนี่ยจีเอ็นตรงยาบุเชนเลยโอ้โหจะเนื้อยาบุเชนเลยยาบุจ้ากูเอ็มไอสุสังทับอยู่เอ็นเชนเลย ไว้เรื่องเนี่ยมาแต่วันเว่ยกงเป็นสาวยามเมื่อสุดเรื่องเนี่ยมาแต่โอ้แต่ละมาอีกงานต่างแต่ตีน้องเราก็สูบีไม่พิมพ์เนี่ยโอ้เองเลยไว้เรื่องมาคงทำไม่เบี้ยวสิจะไม่สุดละอ่ะลงว่าไปลงมาไม่พิจิตรมาเอาเช่นที่เนี่ยมาที่เนี่ยเลยมาที่ไปเลยมาตรงนี้ตัวบาลีเทอร์เลยสุดละต้องอยู่เลยวันเว่ยยานเลยที่จะติดยานในมาเก้าวันเว่ยกงทั้งสองยามไม่รู้สุดที่เนี่ยมาที่ล่าสุดเนี่ยวันเดียร์มีอะไรต่อ สิ่งเดียวที่เราชีวิตเราเลยที่เชื่อกันแล้วเราเลยสาบิดูเลยก็เป็นลูกปองเส้นเนี่ยติมยามาเลยติมยามไหนมาเลยบ่เนาะจะมาดูว่าจะมาดูสุยานี่เว้ยเชื่อกันปิดดูรูดูเย่บัวกูมีแต่ไหนบ่ตัวลูกเอ๋บีอ่ะแล้วเราเลยสาเชื่อกันรูดันสามยามาข้อมีอะไรทั้งสองเนี่ยจริงอ่ะเป็นลูกมันไม่ติดต่อต่อกิจสัพเพนิบาลสิไอ้เราไอ้เนี่ยมาที่คนสิจเจเนี่ยมา แต่เจ้าก็เนี่ยบอกว่าเต็งต้องอย่าสูเรนเนี่ยมาจะมาเนี่ยเต็งเตียงอ่ะเอ็มมาสายเวสูเรียบุกทับบิดอ่ะพี่เมสเซจมาเลยสิอารมณ์เจสุติมาเลยสิอุกมังดีไลเล่เมสันนันเนี่ยสุนิบุพเชบาลเลยเนี่ยจ้าบ้าดอปีดาวจุลโตนายกันเนี่ยปีดาวจุลโตกุสเลมีย พี่จ้าฮารอพี่ดาวจูวุ่นจีมีอาทุเรียวุ่นจีมีอาเอร์โรมีอาอาลูกุสินเนพยาจำมาชนะบาซีจังสุดท้ายมีตาปูตาเย็นเนี่ยฉันนั่งชั่มีจ้าบาซีลูกนึกคุ้นเสตตากราบพี่ว่าบาร์เลยขมยาจันงาโรไวเลเมสันนันเนี่ยก็พี่ดูโลโตกุสเลยอุกขึ้นมองตีพี่บาร์เลยลีซาอาบาร์โรพี่ดาวจูโลโตนายกาจิขมยาพี่ดาวจูจำรามีมาเนี่ยงาโนนัทเอาเชคุนเนี่ยฟ้าจีบงเชคันอุบลี ปมัตยาปมัคเวกามาฟ้าจีบงเชคันอุบลียาฟ้าจีดีปีรังสุเซฟ้าจีมีอาดีป
ပြည်တော်စုဥပဒေပြုစည်းရင်းတွင်ပါရှိသောကိစ္စရများနှင့်မိမိတို့စီမံခန့်ခွဲသည့်ကိစ္စရများနှင့်ဆက်လင်း၍ဥပဒေကြမ်းများကိုတမတ်ထားသောနီလာများနှင့်အညီပြည်တော်စုလွတ်တော်တို့တင်သွင်းခွင့်ရှိသည်ပုံမှန်တရားပုံမှန်ခွဲခါ၍ပြည်တော်စုဆိုရအဖွဲ့အစည်းကသာတင်သွင်းခွင့်ရှိသောနိုင်ငံတော်၏အမျိုးသားစီမံကိန်း နစ်စဉ်အရသောခမန်းချေငွေစည်းနှင့်အခွန်ကောက်ဆိုင်ရာဥပဒေကြမ်းများကိုတတ်မှတ်ထားသည့်နီလာများနှင့်ညီပြည်တော်စုလွတ်တော်၌ဆုံးဖြတ်ရမည်လို့ပြတ်ထားရှိပါတယ်ခင်ဗျာလေးစားပါတော့ပြည်တော်စုလွတ်တော်နိုင်ရကကြီးခင်ဗျာပြည်တော်စုလွတ်တော်တို့ပြည်တော်စုဆိုရအဖွဲ့ကတင်တွင်းထားတဲ့2019ခုနှစ်ပြည်တော်စုဤအခွန်ကောက်ဥပဒေကြမ်းကို2019ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာလေးလာတွေ့ရှိခြင်းနဲ့တဘောထားမှတ်ချက်အစီရင်ခံစာကိုဖတ်ကြားတင်ပြသွားခဲ့ပါတယ်ဥပဒေကြမ်း၏အပိုက်နှင့်အပိုက်ခွဲကမှာအခွန်ကောက်ဆိုဒီမှာပြည်တော်စုဆိုရကပြည်တော်စုအခွန်ကောက်ခံသည့်အခွန်ကောက်ကိုဆိုဒီလို့ရေးသားထားတာကိုတွေ့ရှိရပါတယ်အဲ့ဒီ တွေ့ရှိချက်ပေါ်မှာဥပဒေကြမ်းပူးပေါင်းကော်မတီကဥပဒေကြမ်း၏အပိုက်နှင့်အပိုက်ခွဲကကိုအောက်ပတိုင်းပြင်ဆင်ပြဋ္ဌာန်းတင်ပါကြောင်းတင်ပြသွားပါတယ်အခွန်အောက်ဆိုဒီမှာဤဥပဒေအရပြည်တော်စုဆိုရကပြည်တော်စုအတွက်ကောက်ခံသည့်အခွန်အကောက်ခွန်အခလိုင်စင်ကြီးပါမစ်ကြီးနဲ့ တန်ကျင်းငွေများကိုဆိုသည်လို့ပြင်ဆင်ထားရှိရာအဓိပ္ပာယ်ကတော့ပုံမူပေါ်လွင်ပြီးတော့ရှင်းလင်းပြတ်သားမှုရှိပါသဖြင့်ပြတ်ထန်းတင်ပါကြောင်းအတည်ပြုတင်ပါကြောင်းတင်ပြပါတယ်ဥပဒေကြမ်းရဲ့ဥပဒေကြမ်း၏အခန်း၈အခြားခွန်ကောက်ဆိုင်ရာနှုံးထားများစာမျက်နှာ၂၂အပိုက်၃၂မှာတက်ဆိုင်ရာဝန်ကြီးဌာနများသည် အောက်ဖော်ပြပါအခွန်တရားရ၏ကောက်ခံရမည်နှုံးထားများကင်းလွတ်ခွင့်တက်တာခွင့်တို့ကိုတည်ဆဲဥပဒေနှင့်အညီစီမံဆောင်ရမယ်လို့ဖော်ပြထားပါတယ်အပိုက်ခွဲကကြီးမှာမော်တော်ယာဉ်ရင်မောင်းလိုင်စဉ်လုပ်ငန်းလိုင်စဉ်ဆိုင်ရာအခွင့်အရေးများကိစ္စနဲ့ဆက်လင်းပြီးတော့မှကျွန်တော်အနေနဲ့ဆွေးနွေးလိုပါတယ်မော်တော်ယာဉ်မျာ တော်လာရလမ်းပေါ်မှာမောင်းနှင်လက်ရှိတဲ့မော်တော်ယာဉ်များဟာရင်မောင်းယာဉ်လိုင်စင်များရင်မောင်းလိုင်စင်များလုပ်ငန်းလိုင်စင်များနဲ့ပြည့်ပြည့်စုံစုံရှိဖို့အတွက်လိုပါတယ်ဒါကြောင့်မလို့ဒီလက်ရှိကျွန်တော်တို့ကျင့်သုံးလက်ရှိတဲ့မော်တော်ယာဉ်ဥပဒေနဲ့အညီနီလန်းအစ်မြားရှာဖွေပြီးတော့မှမော်တော်ယာဉ်များရဲ့လိုင်စင်ရင်လုပ်ငန်းလိုင်စင်ရင်မောင်းလိုင်စင်များကို ပြေဆုံးစွာရရှိနိုင်အောင်ဆောင်ရွက်ပေးနိုင်ဖို့အတွက်လည်းလိုအပ်ပါကြောင်းဆွေးနွေးတင်ပြပါရစေခင်ဗျာဥပဒေကြမ်းပူးပေါင်းကော်မတီရဲ့အစည်းအဝေးကစား ဥပဒေကြမ်း၏ပြင်ဆင်ချက်များကိုလကောင်းဒီကတွေ့ရှိတဲ့ဥပဒေကြမ်း၏အပိုက်နှင့်အပိုက်ခွဲကအပိုက်၁၁အပိုက်ခွဲကကြီးအပိုက်ခွဲခခွေအပိုက်၁၄အပိုက်ခွဲကကြီးအပိုက်ခွဲခခွေအပိုက်၁၄အပိုက်ခွဲကကြီးအပိုက်ခွဲခခွေအပိုက်၃၁အပိုက်၃၁အပိုက်ခွဲခခွေ အပိုက်36အပိုက်ခွဲကကြီးအပိုက်36ခုံအပိက်ခွဲခခွေနှင့်နောက်ဆက်တွဲဇာတ်တို့ကိုပြင်ဆင်၍၎င်းအပိုက်27နှင့်29တို့ကိုအပိုက်19ဤနောက်တွင်အပိုက်20နှင့်21တို့ဖြစ်အမတ်အပိုက်အမတ်စင်ပြောင်းလဲ၍၎င်းအတည်ပြုပြဋ္ဌာန်းတင်ကြောင်းပြည်တော်စုလွတ်တော်ဥပဒေကြမ်းပူးပေါင်းကော်မတီကတင်ပြသွားတဲ့ပုံမှာကျွန်တော်တို့ ကျွန်တော်အနေနဲ့ထောက်ခံပါကြောင်းနဲ့ပြည်တော်စုလွတ်တော်အနေနဲ့အတည်ပြုတင်ပါကြောင်းတင်ပြရင်းနဲ့ဒီကုန်းချုပ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်
Umiu when Mombine Messandan and my shit, soon you will be by Lisa Abado, Pidanzu Luton, Nayaka, Jinaka, Alongu, Mingala Balu, no concept about it. General Mombine, a massive Messandan, a Mugan Luton Guzel, new in Pibare. General Power Point, soon you will be by it. Don't care about it. Patamazo. Poma set it, Poma Quekaji, Poma Quengin, Nick, Saint Ticka, secret two gonsi gumiane pedalu, Sunuluare. I Baba Boyma, be doing this secret miabo, tambo like a conchardiness and in it, Kaukame, a con, no tamiago, popiarabare. Manegat, the legu, the jazzy, do gautabare. Piamia, a con no general toche de kama, Lonze, Dadama, Shishi Yagano, Shibare. Dibongaro, Ibaga didn't win the Boma, Kaukame, a condom pibare. Natal Sachagunima, the excise deck school, Kaukan gave him it. Natal Sakunima, Yam Pilkarabare. The Tau Goya Guzega, Biatanare, Gomashe deck chow, a con, Natap Pinny Lu Pilkara Lalu, you know, Zinzami Bare, Dagushin Biazimare. The deck a ya Nanganyaga didn't win a secret we go, Gombo yaw, Tambu Bo. They are Nasenanga, Yaga, no, Kama Pibare. The Yaga and Izeline Piatabare. Daja, the Dolare, Marlboro secret de Bua, Bidwin will yaw lying, Pamang winners who in, Natangaya jo Jawabare. Bidwin did, thou don't do a miasu doubt it, Red Ruby dead, Long Sajo, Ziji Wara Pitaja, detects her, Bidwin de go, Akawe Pitago, Duyama Pibare. Daga, ASEAN and we got Idwimbian and Nanganya, Salazino, Nanshin, Piara, Pompibare, General Yamanangaro, Bajangjo, Mapales, or General Dibabu, and Niyanga, Nanganja, Pibido, Apia Yanga, Idwimbi Diba. I'm not tea, Nanganya secret and Idwimbi secret is Zeria, like Maguara, General Tuyaba, the two Nangan Majaro, the Apia Mababu, by Jalas and Drun Nangama, secret Matalu Pibar. Time solution, genealogy, I might be doing this one, a do do la, pinida, do ya bar. Lisa Badonaga, Jicamia. Nago genotin piani araga, genero, let's see cockanies or text the ah. Nanganagas and yes and nuna mimumi. Time be to a type in the coin yamia. Nineteen, cheese, genuba pibare. Guselebi, Asi and Nanganuga, select out the moon, a con we yashi muku, geno, nineteen, the yabame. A Nijin, Tainang and Shin, Tainang and Louis Chaucer, Golden Yoshi, General Rute, Lu, and Engapum Yavare. Thou don't move. Yaga, I know my Jaro, General Naimare, Aboma, Piaravare, Myama, Muda, Liz, at the Mashi, Muda, me, Shit at my Lee, Tying out of Alma Piaravare. I know, Zigra Yamu and Nine, Setka, look, Corre. Southeast Asia Tobacco Control Alliance ka phaw pya de sin yin ya Myanmar ga secret alley yi ta nit ko billion 20 jaw yaung ya bi do Thai ga billion 40 na sa pu mya ba de tax ya shi mu mu a ni ne ji do a paw wa ha ga jano ga da Philippines mo no Philippines ma 2015 ma di colon 3 ma no jano lu ji yin di select ga ni tax ga blaw ya le so yin 2.2 billion ya de US dollar, ba. Alma, time, not time, not how says, not how said this and him, she's an yaga, I know. Salate bomber, text cow bar. Arabo, Maginello, she's a cone yaga, I know, tatin lighter. Tatin lighter, Kajaro, tying a yare, a conga, US dollar, 1.99 billion, and if you do 2.26 billion, would do the barrel. Not how such alma. Goes here, I know. Tattoo like that. Manega, a combala yale suda, same to the babu. General Rosimaga, D secret text car. Gona general Piotru, don't say I know Meshiba. Be doing secret Tolo Muga, a con susu bound, Pelau yani, the lay suda, general, Soto goes lady of Matiba. Dayak, saying a mala general, Mabaji, my pipa. Twishi Jamia, Salina Bada de Congo, the say I know, talk out die, Lunga, select out Lunga, Connea, I know. Lujire, Salay Dong Muga, Lea, I know,
ြင်ပြီးတော့တိုင်းပြည်ရဲ့ကျန်းမာရေးအဆင့်တက်လာတယ်လို့ဆိုပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့ဒီအခွန်နှုံးထားတွေကိုမြှင့်တင်စေလိုပါတယ်။ဒါနဲ့တစ်ဆက်ထဲမှာပဲဒီဂန္ဓာကနေပြီးတော့အခွန်ဘလောက်ရတယ်ဆိုတာကိုလည်းပဲအခြားတိုင်းပြည်တွေလိုပဲနော်စရင်စရာနဲ့ကျွန်တော်တို့ပြည်သူတွေသိရှိသိပါတယ်။လေးစားရပါတယ်နိုင်ငံကကြီးခင်ဗျာ။ဆက်လက်ပြီးတော့ကျွန်တော်တို့နိုင်ငံမှာအပေါက်များနေတယ်ပုံမှန်7ပုံမှန်ခွဲကကြီးပုံမှန်ခွဲ2စင်8ကကြီးကနေတာဝန်ဘူးအထိအရက်အပေါ်ကောက်ခံတဲ့အခွန်နဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်လက်ဆွေးနွေးတင်ပြပါမယ်ကျွန်တော်တို့နိုင်ငံအနေနဲ့အရက်များပေါ်အခွန်ကောက်ရမှာတန်ဖိုးပေါ်မှာအခွန်ကောက်တဲ့စနစ် ad valorem စနစ်ကိုကြည့်ဆုံးပါတယ်ဒါကြောင့်အရက်ဈေးကြီးရင်အခွန်ဈေးကြီးမှာပါပဲအခွန်ကောက်ဥပဒေမှာအရက်ဆိုင်ရာပုံမှန်အမှတ်စဉ်တွေနော်တပီကြီးကျွန်တော်တို့တွေ့ရမှာပါဒါပေမဲ့တကယ်ချုပ်ကြည့်လိုက်ရင်ကျွန်တော်ဇယားမှာပေါ်ပြထားတယ်မတိမ်မရင်ပဲဖြစ်ပါတယ်။2016မှာ average 22.5 ရာခိုင်နှုန်းကောက်ပါတယ်။ဟိုဈေးပေါ်တဲ့အရက်အောက်မှာ 17.28 2019မှာကျတော့ဈေးပေါ်တဲ့အရက်က 12.13 နော်ဈေးပေါ်တဲ့အရက်ဆိုတော့ရေသန့်ဘူးတဘူးမှာ850ပဲကျပါတယ်။နော်ကျန်တဲ့ဂျားတဲ့ကအရက်တွေက 24.38 ရာခိုင်နှုန်းပြန်မျှကျပြီးတော့ဈေးကြီးတဲ့အရက်ဒီကြတော့60ရာခိုင်နှုန်းကောက်ပါတယ်။နော်အဲ့ဒီဇယားနဲ့ကျွန်တော်ပြထားတဲ့ရာခိုင်နှုန်းတွေကကန့်နေပါတယ်။ဟိုမှာတော့ကျွန်တော်တို့အရှည်ကြီးနဲ့ကြည့်လိုက်ရင်လဲနေပါတယ်။အဲ့တော့2019အတွက်ဒီအရက်အများစုကကျွန်တော်တို့အဲ့မှာအနီးခွက်လေးနဲ့ကျွန်တော်ပြထားပါတယ်။ secret လို့ပဲသူက2019 input မှာမပါဝင်ပါဘူး။နော်အောက်မှာ1234အင်္ဂလိပ်လိုအမှတ်စဉ်နဲ့4မပါပါဘူး။နော်ပြန်ဖြုတ်ထားပါတယ်။အဲ့တော့ပြည်တွင်းအရက်ပေါ်ကျွန်တော်တို့ကောက်ခံတဲ့အခွန်နှုန်းဒီ25ရာခိုင်နှုန်းလို့ပြောလို့ရပါတယ်နိုင်ငံတကာမှာတော့ဒုတင်နဲ့ပြင်းအားပေါ်မှာမူတည်ပြီးတော့ဒီ specific tax rate နဲ့ကောက်ခံပါတယ်ဒါကစင်ကာပူကနှုန်းဖြစ်ပါတယ်ဘီယာတလီတာကို3ဒေါ်လာကျော်ကောက်ပါတယ်အောက်က Y 73ဒေါ်လာကနေပြီးတော့80ဒေါ်လာအထိရှိပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီဝီစကီလိုအရက်ပြင်းနေအယ်လ်ကိုဟောပါဝင်မှု46အထက်ဆိုလို့ရှိရင်တို့ကတလီတာကိုဒေါ်လာ80ကောက်ပါတယ်46ရာခိုင်နှုန်းဆိုရင်ဒေါ်လာ30ကောက်ပါတယ်ဒါက VNN ကဇယားပါ BR နဲ့ Y 150ရာခိုင်နှုန်းကောက်ပါတယ်ကျွန်တော်တို့စီမှာတော့60ရာခိုင်နှုန်းနဲ့ BR တွေကိုဈေးပေါ်ပေါ်နဲ့ရပါတယ်နောက်အရက်ပြင်းများနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်းပဲ90ရာခိုင်နှုန်း55ရာခိုင်နှုန်းကောက်ပါတယ်ကျွန်တော်တို့စီမှာခုနပြောသလို25ရာခိုင်နှုန်းပဲကောက်ပါတယ်နိုင်ငံပြားပြည့် blue label တို့လိုအကောင်းစားအရက်မျိုးကြမှာ60ရာခိုင်နှုန်းကြာသိပါမှာဒီနိုင်ငံမှာအရက်ကဈေးပေါ်တော့အခွန်တွေလည်းဈေးပေါ်ဒီတော့ဈေးပေါ်တဲ့အရက်တွေတောက်ပြီးယောဂါဖြစ်ကြသေးကြဒါတွေကလက်တွေ့ဖြစ်ရပါဒါကြောင့်ကျွန်တော်အနေနဲ့အရက်တွေရဲ့ tax ကိုမြှင့်ရင်အခွန်လဲတိုးနောက်ဆုံးသူလဲညော့နေအောင်လုပ်စီလိုပါတယ်ဒါနဲ့ပတ်သက်ပြီး time မှာဆိုရင်ကျွန်တော်တို့ကျန်းမာရေးစောင့်ရှောက်မှု fan 2% ကိုပါထည့်ကောက်ပါလားဒီလိုမျိုးကျွန်တော်တို့ကျန်းမာရေးကိုထိခိုက်စေတဲ့ပစ္စည်းတွေမှာအခွန်ကောက်ပါတယ်နောက်တစ်ချက်ကျွန်တော်တို့ဒီ C ကိစ္စကျွန်တော်ဆွေးနွေးခြင်းပါတယ် C ကကျွန်တော်တို့ဒီပုံမှန်14ကကြီးမှာမူလကနေကြာစီထည့်ထားပါတယ်ကျွန်တော်တို့မှာဒီဘက်ဥပဒေကြမ်းကပြန်တင်တော့နေကြာစီဖြုတ်ထားပါတယ်နော်ဒီတော့ကျွန်တော်တို့စဉ်းစားရမှာကျွန်တော်တို့နိုင်ငံမှာနေကြာစီဘယ်လောက်ထွက်လဲကျွန်တော်တို့နိုင်ငံမှာနေကြာစီထွက်တဲ့ဥစ္စာပါနည်းနည်းလေးပဲရှိပါတယ်နော်တူရကီတို့လိုနိုင်ငံတွေမှာနေကြာစီအမြန်ထွက်ပါတယ်ဈေးပေါ်ပါတယ်အခုကျွန်တော်တို့စူပါမားကတ်တွေမှာတင်ရောင်းနေတဲ့နေကြာစီအများစုရဲ့ဒစိမ့်တွေကိုကြည့်လိုက်ရင် made in တူရကီတွေများပါတယ်ဒါပေမဲ့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ပြည်တွင်းမှာကြည့်ရင်လက်ရှိပြည်တွင်းရဲ့စီဈေးခွက်ကပြက်လူနီးပါးဖြစ်နေပါတယ်နော်ပြင်ပကဒီစားအုံးစီတွေဒဏ်ကိုခံနေရတဲ့အတွက်ကြောင့်ဒီပဲစီနှမ်းစီတွေကိုလည်းပဲအကာအကွယ်ပေးနိုင်မယ့် input tax ကိုဆန်းစစ်လိုပါတယ်နောက်ဆုံးအနေနဲ့ကတော့ပုံမှန် 38 ခကွေးပါပြည်တွင်းခွန်ကကောက်ဖို့ရတဲ့အခွန်ရပမာဏရဲ့တရာခိုင်နှုန်းကိုစုကြည့်အတွက်ယူဖို့ပုံမှန်ပါပြည်တွင်းခွန်ဦးစီးဌာနက2019-18အတွက်ကောက်ခံဖို့ရတာ4916ဘီလီယံရှိပါတယ်တရာခိုင်နှုန်းဆိုတော့49ဘီလီယံကျော်စုကြည့်အဖြစ်ရယူနိုင်မယ့်အချက်ကိုထည့်သွင်းလာလို့ကျွန်တော်ဖျားတာမိပါတယ်။ဒါကြောင့်ဥပဒေကြမ်းပူပေါင်းကော်မတီကတင်ပြတဲ့အဆိုပြုချက်ကိုကျွန်တော်ထောက်ခံပါတယ်။လုံလုံလုံဒီအတိုင်း
လောက်ကြပါလို့တင်ပြရင်းနဲ့ပဲဏိကုံချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာစီဝေးကိုမိနစ်20ခန့်ခਿੱတရက်နာပါမယ်ပြည်တော်စုလွတ်တော်နာရီကပြန်လည်ထွက်ခွာပါပြီခင်ဗျာအလုံးထွက်ခွာနိုင်ကြပါပြီခင်ဗျာ